မြန်မာနိုင်ငံရဲ့ရေဒွတ်ထုတ်ကုန်တွေထုတ်လုပ်မှုကျဆင်းနေသလိုပြပတင်ပို့နိုင်မှုကလည်းဆက်တိုက်ကျဆင်းနေပါတယ်။ဒီလိုအချိန်မှာရေဒွတ်ထုတ်ကုန်တင်ပို့မှုဝင်ငွေနှစ်ဆအထိတိုးမြင့်သွားနိုင်ဖို့စီစဉ်နေကြောင်းငားလုပ်ငန်းအဖွဲ့ချုပ်ဥက္ကဋ္ဌကပြောပါတယ်။ဘလို့လုပ်သွားမလဲဆိုတဲ့သတင်းသေးစိတ်ကိုတော့မတ်တတအောင်ကတင်ပြမှာပါရှင်။မြန်မာရေထွက်ကုန်တွေပြပတင်ပို့မှုဟာပြီးခဲ့တဲ့နှစ်ကစပြီးဝင်ငွေကျဆင်းနေပါဗျ။2013-2014ဘဏ္ဍာနှစ်ရေထွက်ကုန်တင်ပို့မှုဟာအမေရိကန်ဒေါ်လာတန်ပေါင်း550ဝန်းကျင်သာရရှိခဲ့ပြီးအခုဆိုရင်နောက်ထပ်တန်ပေါင်း500နှစ်စဉ်တိုးမြင့်တင်ပို့သွားဖို့အစီအစဉ်နေကြောင်းမြန်မာနိုင်ငံငှားလုပ်ငန်းအဖွဲ့ချုပ်ကပြောပါဗျ။သဘောပင်လည်းပင်ဖန်ဆီးမှုနဲ့ဝင်းမြူထုတ်လုပ်မှုတွေကျဆင်းနေချိန်မှာပဲအရေးအသင့်ပြီးထုတ်လုပ်ပြီးဝင်ငွေမြင့်တင်သွားမယ်အကြောင်းပြောခဲ့ပါဗျ။ဖာမတူဖာမပူပြန်ဆိုတာအဲ့ဒီဘက်ကပညာရှင်တွေကိုကျွန်တော်တို့ဖိတ်ခေါ်ဖို့ကမ်းလှမ်းပြီးတော့ကြိုးစားနေတယ်။အဲ့ဒီပညာရှင်တွေနဲ့ကျွန်တော်တို့ဘက်ကရှိတဲ့ data တွေနဲ့ကျွန်တော်တို့ဖြစ်စေခြင်းနဲ့ဟိုရည်ရွယ်ချက်တွေနဲ့ပေါ့ဒါတွေပေါင်းပြီးတော့ဒီငါလုပ်ငန်းရဲ့ဒီပတ်စုံဖွံ့ဖြိုးတိုးတက်ရေး master plan တခုကျွန်တော်တို့ဆွဲမယ်။အဲ့ဒီ plan ကိုကျွန်တော်တို့ကဒီလက်တွေ့အကောင့်တွေဖော်နိုင်လို့ရှိရင်မြန်မာငါဒီရဲ့ငါလုပ်ငန်းကအတိုင်းအတာတခုတည်းတိုးတက်လာမယ်။အကယ်၍မဲ့အပြည့်အဝအကောင့်တွေဖော်နိုင်ရင်တော့တိုးတက်မှုကကျွန်တော်တို့ကဒီအခုနည်းပေါ့နော်အပြည့်အဝခံစားရမယ့်သဘောရှိတယ်။မြန်မာနိုင်ငံရဲ့ရေထွက်ကုန်တင်ပို့မှုအခြေအနေကိုကြည့်မယ်ဆိုရင်တော့2017-2018ဘဏ္ဍာနှစ်မှာတင်ပို့မှုဝင်ငွေအမေရိကန်ဒေါ်လာတန်ပေါင်း650ကျော်ရရှိခဲ့ပြီး2013-2014ဘဏ္ဍာနှစ်ရောက်မှာတော့ပင်လယ်ပြင်ဖမ်းဆီးရရှိမှုနဲ့မွေးဖြူထုတ်လုပ်မှုတွေကျဆင်းသွားတာကြောင့်ဝင်ငွေဒေါ်လာတန်100ကျော်ပြန်လည်ကျဆင်းသွားခဲ့ပါတယ်။အခုဘဏ္ဍာနှစ်မှာလည်းအရင်နှစ်ကာလအတူတက်အမေရိကန်ဒေါ်လာတန်ပေါင်း90လောက်ရော့ကျနေကြောင်းငါးလုပ်ငန်းအဖွဲ့ချုပ်ကပြောပါတယ်။ဒါကပြီးခဲ့တဲ့9နှစ်အတွင်းစံချိန်တင်ကျဆင်းခဲ့တာဖြစ်ပါတယ်။ရေထွက်ကုန်တွေကိုပစ္စည်းတန်ဖိုးမြင့်အောင်ထုတ်လုပ်သွားမယ့်အကြောင်းမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ရဲ့ဒုတိယအကြိမ်မြောက်အလုံမှုဆောင်စုံကြီးအစည်းအဝေးမှာအဖွဲ့ချုပ်ဥက္ကဋ္ဌဝဏ္ဏကျော်ထင်ဦးထေမြင့်ပြောခဲ့ပါတယ်။မြန်မာနိုင်ငံရဲ့ငါးပစုံမွေးမြူထုတ်လုပ်ရေးလုပ်ငန်းတွေဟာနိုင်ငံတကာအသိမီနည်းပညာငွေကြေးအရင်းအနှီးနဲ့အစာကုန်ကျအခက်အခဲတွေကိုရင်ဆိုင်နေရတယ်လို့လည်းငါလုပ်ငန်းအဖွဲ့ချုပ်ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကျွေးမွေးမှုပေါ်မှာနားလည်တက်ကြွတဲ့ပညာရှင်တွေနဲ့တော့ညှိနှိုင်းရအောင်ပေါ့ကိုတို့ကတော့အခုချိန်မှာတော့မြို့ဖလားလောက်ပဲဒါတပိုင်းတနိုင်လောက်ပဲမွေးမြူတာဖြစ်တဲ့အတွက်စီပွားပွဲမွေးမြူလာတဲ့ခါကျတော့ခုနလိုပေါ့ဤပညာတွေလေ့လာတာတွေရောသုံးသပ်တာတွေရောဒီတစ်သက်တည်းဝင်မွေးမြူရေးလုပ်ငန်းလုပ်ငန်းလုပ်ငန်းဆောင်ရွက်နေတဲ့ပညာရှင်အဆင့်တွေစီပွားရေးလုပ်ငန်းရှင်အဆင့်တွေနဲ့တွေ့ဆုံမွေးမြန်းပြီးတော့မှဆောင်ရွက်မှာကိုတို့လုပ်ငန်းကဒါအဆင်ပြေချောမွေးမယ်လို့ယုံကြည်တာပေါ့လေအခုချိန်ဒီမှာတော့ဘလို့တရဝမွေးရင်ဘာနဲ့ဆိုတော့အခုလက်ရှိကိုတို့ဒါဆုံးဖြတ်ရသေးဘူးအဲ့ဒါလေးတွေမြန်မာနိုင်ငံမှာငေါမွေးကန်ဧကပေါင်း2,000ကျော်ရှိနေပါတယ်ဒီငေါမွေးမြူရေးလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုညှော်နှဲနေပြီးထုတ်လုပ်မှုလည်းကျဆင်းနေပါတယ်ပြည်ရင်းစားသုံးမှုအနေနဲ့လည်းမွေးမြူရေးငါးတွေကိုသာအဓိကဝယ်ယူနေကြတာကြောင့်ငေါမွေးမြူရေးတွေတိုးချဲ့မွေးမြူကြဖို့ငါးလုပ်ငန်းအဖွဲ့ချုပ်ကတိုက်တွန်းထားပါတယ်